อารมณ์แม่งลาบาวิดีโอเลิกอันนี้ไม่สุดเลยกูไม่เอาไปเช่นเจ้าอย่างก็เอาเงินได้ดูเลยไปลุ้นด้วยเลยสุดเลยเจ้าอย่างลีบไปบ้านมามองเนี่ยเอามาแต่อยากกูติดทางดีชี้จ้าบ้ามามองก็ที่บ้านไปชันดาลาระเอาเงาโรที่วายลงเงามาเอามีมีชันดาลาระจนเราตัวประสานกูกงอยู่ไล่เมื่อส่วนยังมามองก็เสียเมียเสียเนี่ยมาบ้าทำไมเอาเงาโรที่ประสานกูลุยยาเอาเตียนชายามเลสุราบุตุตีบ้านบ้าเจ้าเลสุรอ เอเวอร์ชปัสสันลูกคอร์เรตามันลูกที่ยาวเนี่ยซัสซัสฟูปัสสันลูกคอร์เรเอาเงินเดือนลูกที่ยาวเนี่ยกว่าชาเจฮะตัวเย่เป็นเส้นมุจามหัวบ้างตัวเย่กุยขอมุกว่าชาจารุบะแต่แกเอาเงินเดือนดูดีกับยิงเงินเจเจกุยแต่จ้าบาร์แต่กูจีโนรู้ป่าวว่าจีงกุจีไล่เมสโซยังยิ่งมาบาร์เอตีพวยกิสาลีดีตัวปูบันดีจาร์ดูอันยาจีกุตัวยาบาร์เลยงาคนตัวเปรอะสามมาเลยทีวีมาปาซีเซนลามาเลยนอกจากปาซีเซนจีงก้ามเลยซาร์ดูเอตัวตัวยาบาร์แค่น
စ်စင်ငန်းလောက်တာအပြည့်ရစားတာဖူးဆပ်လီမန်သုံးဆွဲတာတွေကိုအပူလုံးလို့ထင်နေကြတယ်။အဲ့ဒီအရာတွေကမှရေရှည်မှာကိုယ့်အတွက်အကျိုးရှိစေတာပါ။မိစေဖုန်းထဲမှာဘေးကုံသွားတာဟာကဘာပြက်မဲ့ကိစ္စကြီးမဟုတ်ပါဘူး။ Facebook ပေါ်ကအတင်းချင်းတွေကဘဝမဟုတ်ပါဘူး။ Facebook ပေါ်မှာသူနိုင်ကိုနိုင်အပြိုင်ငင်းခုန်နေတာကမိစေဘဝအောင်မြင်ဖို့အတွက်အထောက်အပံ့မဟုတ်ပါဘူး။အချို့ကအဲ့ဒါကြီးကိုပဲဘဝတစ်ခုလို့ထင်နေကြတယ်။အရှိမမုံလာဦးနေလေးချိတ်ဆွဲပြီးညှားခံရတဲ့မြည်းတကောင်အကြောင်းပုံမြင်လေးကိုကျွန်တော်သတိရမိတယ်။မြည်းကမုံလာဦးကလွှဲရင်ဘာမှမမြင်ဘူး။အောင်မြင်နေတဲ့လူတွေကမြင်ကွင်းကြက်ကြဲကိုတွေးပါတယ်သူတို့တွေကမီးလိုမုံလာဦးရှိတဲ့နေရာတစ်ခုတည်းကိုမကြည့်ပဲမုံလာဦးထိတ်ဆွဲထားတဲ့ကျိုးကိုထိန်းချုပ်တဲ့လူရှိရာဘက်ကိုကြည့်ပါတယ်ညံရှိတဲ့မီးတွေကညံမရှိတဲ့မီးတွေထက်အရှိကိုကြော်ကြည့်ပြီးမုံလာဦးကိုထိန်းချုပ်တဲ့လူကိုမြင်ပါတယ်ကျွန်တော်ပြောချင်တဲ့အချက်ကမြင်ကွင်းကြက်ကြဲတွေးနိုင်တဲ့သူတွေဟာအခြေအနေတစ်ခုလုံးကိုခြုံငုံပြီးမြင်ရတဲ့အတွက်အခွင့်အလမ်းကောင်းတွေကိုတွေးနိုင်ပါတယ်မြင်ကွင်းကြက်ကြဲမတွေးတဲ့သူတွေကသာမုံလာဦးနီကလွယ်ပြီးဘာကိုမှမမြင်တဲ့မီးတောင်နဲ့တွေ့ပါတယ်ကျွန်တော်တောင်းသားဘဝတုန်းကကျွန်တော်အတန်းပေါ်တွေစင်တရအသေးအံစူးစမ်းနေတာမြင်တော့သူတို့တွေကြောင်းပြီးသွားရင်ဘာလို့မလဲလို့ကျွန်တော်မေးကြည့်လိုက်တဲ့အခါမှာတော်တော်များများကရေရေရာမပြေနိုင်ကြဘူးအဲ့ဒါဆိုရင်အစင်တမရလဲဆောင်းပွဲပွဲအောင်နိုင်ရက်သားနဲ့ဘာဖြစ်လို့အစင်တရအသေးအံစူးစမ်းနေတာလဲလို့တွေးမိတယ်ကျွန်တော်ကအစင်တရအောင်စူးစမ်းတာကမကောင်းဘူးလို့ပြောတာမဟုတ်ပါဘူးကျွန်တော်တို့ဘာကြောက်ဒါတွေလုပ်နေရတာလဲဆိုတာကိုသိဖို့အရေးကြီးတယ်ဆိုတဲ့အကြောင်းပဲပြောချင်တာပါဥပမာဆိုကြပါစို့ကျွန်တော်တို့ပတ်စံကုန်ခံအချိန်ကုန်ခံပြီး YouTube Channel တွေ Facebook တွေမှာပညာပေးဗီဒီယိုတွေကြည့်မယ်အကျိုးရှိတဲ့စာတွေဖတ်လို့အတိအကျတိုးလာပြီဆိုပါစို့ပြီးရင်ပါဆက်လုပ်ကြမယ်ဘယ်လောက်ထိအောင်မြင်လို့ဖို့စဉ်းစားထားလဲအဲ့ဒါတွေအတွက်ကျွန်တော်တို့မြင်ကွင်းကြည့်ချက်တွေးဖို့လိုအပ်ပါတယ်ကျွန်တော်ကဒီဗီဒီယိုတွေကြည့်စာတွေဖတ်ပြီးအောင်မြင်မှုတွေရရှိခဲ့တယ်ဆိုပါစို့ဒီအရာတွေကိုကျွန်တော်တို့ပတ်ဝန်းကျင်ကိုပြန်လည်မျှဝေဖို့လိုပါတယ်ဒါကမိတ်ဆွေတို့ကျွန်တော်တို့လိုအောင်မြင်ခြင်းသူတွေအတွက်ပတ်မိုးပေးနိုင်တဲ့ကဘာကြီးကိုဖန်တီးဖို့အတွက်လေကစ်လေးတွေပါပဲမြင်ကွင်းကြည့်ချက်တွေးတာဟာကျွန်တော်တို့ရဲ့ပန်းနိုင်ရှာဖွေဖို့အတွက်အရန်အထောက်ကူရပါတယ်မင်းစဘဲကိုသွားရမယ်မမသိရင်ဘယ်လမ်းကပဲသွားသွားဘယ်ကိုမှရောက်မှာမဟုတ်ပါဘူးဒုတိယအမျိုးအစားကတော့ focus thinking လို့ခေါ်တဲ့အာရုံစုစိုက်ပြီးတော့ခြင်းပါ big picture thinking လို့ခေါ်တဲ့မြင်ကွင်းကြက်ကြဲပြီးတော့ခြင်းကကျွန်တော်တို့ရှားရမယ်လမ်းကိုပြပေးပါတယ် focus thinking လို့ခေါ်တဲ့အာရုံစုစိုက်ပြီးတော့ခြင်းကတော့ကျွန်တော်တို့ရှားရမယ်လမ်းကအခက်အခဲတွေအသားစီးတွေကိုတစ်ခုချင်းစီဖြည့်ရှင်းကျော်လွှားနိုင်အောင်ကူညီပံ့ပိုးပေးပါတယ်ကျွန်တော်ပထမထွက်ခဲ့တဲ့စာအုပ်တုန်းကရေးခဲ့တာ6လကျော်ကြာသွားတယ်။တနေ့နည်းနည်းစီရေးခဲ့တယ်ဒါပေမဲ့သိပ်မပြီးဘူး။နောက်ဆုံးမိတ်ဆွေတွေကလည်းမထွက်သေးဘူးလားမထွက်သေးဘူးလားခဏခဏမေးနေတဲ့အတွက်တညမှမဖြစ်မနေဒီညတော့အပြီးဖြတ်မယ်ဆိုပြီးအလုတ်ပြီးအောင်9နိုင်ဇက်တိုက်လုတ်ဖို့ဆုံးဖြတ်လိုက်တယ်။တနင်္လာကြာပြီးတဲ့နောက်မှာလမိုင်းကတ်လာပြီးစာရွက်တွေပြီးတွေတွေပြီးတွေဇက်တိုက်ပြီးတော့တာပဲ။အဲ့ဒါကအာယုံစူးဆိုင်ပြေးခေါ်ခြင်းရဲ့စွမ်းအားပါပဲ။လမိုင်းကတ်ဖို့အတွက်အချိန်နည်းနည်းယူရပါတယ်။ကျွန်တော်တို့ကလမိုင်းကတ်ဖို့တနင်္လာကြာတယ်ဒါပေမဲ့လမိုင်းကတ်သွားပြီးဆိုတာနဲ့သူ့အလိုလိုအလုတ်ပြီးမြောက်သွားပါတယ်။ဒါဟာအာယုံစူးဆိုင်ပြေးခေါ်ခြင်းရဲ့အစွမ်းတက်တိပါ။အာယုံစူးဆိုင်မှုကနေစိတ်စွမ်းအားတွေကိုဖြစ်ပေါ်စေပါတယ်။ကျွန်တော်ရဲ့တငယ်ချင်းတယောက်ဆိုရင်သူ့ရှိမှရှိတဲ့စားအုပ်တိုင်းကိုနိုင်တော်တော်ကြာအောင်မနာတမ်းထိုင်ဖက်နိုင်ပါတယ်။အဲ့ဒါကြောင့်ပဲသူကစာမွေးပွဲတိုင်းမှာအဆင့်တက်ရခဲ့ပါတယ်။အာယုံစူးဆိုင်ပြေးခေါ်မှုမပါပဲငင်းငင်းကြဲကြဲပြေးခေါ်တဲ့သူဟာဘာမှရအောင်မြင်မှုမရတဲ့စိတ်ကူးရင်သမားတက်တက်ဖြစ်ဖြစ်မဖြစ်ရင်လည်းစားအုပ်တွေတုပ်ပြီးတုပ်ပြောင်းဖက်ပြီးဘာမှရမဖြစ်မြောက်တဲ့ဘုံကြီးတစ်စီလိုလူတယောက်ဖြစ်သွားတတ်ပါတယ်။အောင်မြင်နေတဲ့သူတွေဟာမြင်ကွင်းကြက်ကြဲတွေးခေါ်နီးရောအာရုံစူးစိုက်တွေးခေါ်နီးရောနီးလန်းနှမျိုးစလုံးကိုသုံးပါတယ်ပြီးတော့ဘယ်အချိန်မှာဘယ်တွေးခေါ်နီးကိုသုံးရမယ်ဆိုတာသူတို့သိပါတယ်နောက်ဆုံးပြောချင်တဲ့တစ်ခုက realistic thinking လို့ခေါ်တဲ့ယထဘူတကြက်ကြက်တွေးခေါ်နီးပါယထဘူတကြက်ကြက်တွေးခေါ်နီးဆိုတဲ့စကားလုံးကိုကျွန်တော်ပထမဦးဆုံးကြားတဲ့အချိန်မှာလောကကြီးမှာအရင်ကလုတ်ထူးတာတွေမရှိရင်လုံးလို့မဖြစ်နိုင်ဘူးလို့ထင်နေကြတဲ့အတွေးခေါ်ကျဉ်းမြောင်းတဲ့သူတွေကိုပထမစဉ်းစားမိတယ်လူတွေကိုတယ်ဆောင်ပြီးလေးပေါ်မှာပြန်နိုင်တဲ့လေရင်တစ်မျိုးတီထွင်ဖို့ကြိုးစားနေတာမြင်တော့impossible မဖြစ်နိုင်ဘူးကွာလို့သူတို့ပြောခဲ့ကြပါတယ်အတွေးခေါ်ကျင်းမြောင်းတဲ့သူတွေဆိုတာယထာကူတာကြကြတွေးခေါ်တက်တဲ့သူတွေပါအမြင်ကြကြနဲ့စဉ်းစားတွေးခေါ်တက်တဲ့သူတွေဟာလည်းဒီအရေးအချင်းမျိုးကိုလည်းရှိအောင်ကြိုးစားရပါလိမ့်မယ်ဥပမာစစ်တူရင်ကစားသလိုပေါ့ကျွန်တော်တို့ပြိုင်ဘက်ကရွှေ့မဲ့အကွက်ကိုကျွန်တော်တို့ကကြိုးစင်းစားနိုင်ရင်
ตู้กูนายออนใต้แม่จูฮาโกเลยจันโอรุเพี้ยนายมาเลยนะแต่เจ้าตู้รู้กันตู้รู้ควักกูช่วยจันโอรุกันตู้รู้มาตุ้ยท่าได้ควรจะเปลี่ยนช่วยนายออนจูซายาบ้างแต่ถ้าบูดาจะตุ้ยคนนี้สุดาชิ้นไหนจะชี้ได้ยาวเรื่องมันน้ำยาโก้เสกันในตุ้ยโตบีเบสเซมาบาลูยามเลยสุดาโก้ตุ้ยขอเชื่อมาแต่ถ้าบูดานี่จะตุ้ยคนนี้มาอับยุติบอแต่ถ้าบูดานี่จะตุ้ยคนนี้เนี่ยอับยุติบอแต่ถ้าบูดานี่จะตุ้ยคนนี้สุบีนี่แหละน้ำยาสีบาAverage person ตามแมนูเรก้าตัวรถเลือกคู่กับเลือกพวกมันเลือกพวกสองเช็ดเข้ามางานดีแล้วงานเลี้ยงบาสสองช่วงไหนมันเลสูราวกับจีบีด้วยแต่บาร์แต่แกเลือกสองช่วงมือเดียวงานไหนมันรถที่ตัวดีแล้วงานกูมันเลือกดอกบ่าว successful person เอาเงินได้ดูเรก้ารออันนี้ไม่กงกูตัวเอาเงินเอาเลือกพวกตัวนี้ล่ะชาพวกนี้เนี่ยเป็นมีบาร์แต่ถ้าบูดานี่จะจัดด้วยคนนี้หาเลยดูได้มาชีพพวกตัวยูสุยูทองเต็นเนี่ยไอ้เช่นตะคุบาเป้จนเราเรียกพวกมาจนเราเรียกว่าจะท้าบูดานี้จะจานเนี่ยเว็บไหนเนี่ยลุงยาจีเนี่ยจงด้วยไหนมาเลยอันลุงโยจงด้วยเด็กขามโยมาจนเราเรียกปัตมาจงลุกเชิญจาระกะตุลุกย้อนสู่ราเรียกลิ้นอยู่ชิวบูบาเป้ท้าพี่แม่อะคุจนเราเรียกว่าจะท้าบูดานี้จะจานด้วยคนนี้เนี่ยกางโยหัวตีตัวฮาบิสุรอตุลุกย้อนสู่อาจารย์ปีดาเรียกลักขันไรบ้างเอาเงี้ยเนี่ยด้วยคนนี้อัดชั่วลุเป้จนเราเรียกว่าจะท้าบูดานี้จ้าอาจารย์เรียกเบ๊ะเฉยมาปลาต้องช่วยยามเมสุราตีพูดรู้อ่ะบ้าแต่ถ้าบูดานี่จ้าได้ชื่อเมียตัวคนนี้ก็ต้องพิวบีจงด้วยหลานในแม่ขัดแขกตาสีด้วยกูโจเต็มเพียงเชื่อบุโจซาระเข้ามาถ้าเป็นแม่สู้เรื่องยาจีกูเข้าในเทวีโจเต็มเส้นนั้นเนี่ยเนาะเชิงกูน่าไปพัฒนาเลยนี่แต่นี่ยาพิษอยู่อ่ะเมสุยกูรันเต้นเนี่ยมันก็จ้าอยากดีเบ้เนี่ยเต้นเนี่ยสาวต้องอุลากูยิ่งพันเนี่ยดูมันเชื่อพูดรู้บ้าอย่ามีช่องงงต้องตัวอ่ะเมสุยเอาเงี้ยเนี่ยลุจิอาหัวยิ่งเว้นจะเจสินตัวหาลู่อะไรขามาเลยอยากคู่เทียบพออายุสายบีเส้นหน้าตัวคนไหนมาวิโรจน์ถ้าบูดานี่จะจ้าเลยเส้นหน้าตัวคนไหนมาคู่จนอภิญญาแค่รายรู้ไม่สุดจะบอกเป้าจ้าเลยเมลูจนอภิญญาเลยมาวิโรจน์วิโรเลวจี้ยาระเสจินนะจ้าเมลูเลทเทมาอะไรก็อย่างอี้จิโรวะอารมณ์จิตสุดเทมาเลย